အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Inspire Architecture Visualization ကကိုစိုင်းထက်မြတ်ဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောပြပေးမယ့် video file လေးကတော့ထွေထွေထူးထူးတော့မဟုတ်ဘူးကျွန်တော်တို့ Vray software အသစ်ထွက်ထားတဲ့ version 6ကိုဘယ်လို installation လုပ်မယ်ဆိုတာလေးပဲဖြစ်ပါတယ်အဲ့တော့ဒီ video file လေးကိုလုပ်ရတဲ့အကြောင်းရင်းကတော့သင်တန်းမှာရှိတဲ့တချို့သောအကြောင်းသားလေးတွေက software ကို installation မလုပ်တတ်တာတွေရှိတယ်နောက်ပြီးတော့ကျွန်တော်ရဲ့ page မှာကျွန်တော်ရဲ့ personal account တွေမှာလည်းပဲ Vray installation ဘယ်လိုလုပ်လဲလာပြီးမေးတဲ့သူတွေရှိတဲ့အတွက်ကြောင့်မို့လို့တယောက်ချင်းကိုလည်းပြန်ပြီးဖြည့်ပေးဖို့အတွက်ကအဆင်မပြေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီ video file လေးကိုလုပ်ပြီးတော့ YouTube မှာတင်ရခြင်းဖြစ်ပါတယ်အဲ့တော့လေးလာsoftware သွင်းခြင်းတဲ့သူတွေဒီ video file မှာလာပြီးတော့ကြည့်လို့ရမယ်ပေါ့နော်ဆိုတော့ကျွန်တော် software လေးကို download ချထားပါတယ်အဲ့တော့ကျွန်တော် software လေးကို download ချထားပြီးတော့ဒီ software လေးကိုကျွန်တော်က double click လေးနှိပ်ပြီးတော့ installation လေးသွင်းပါမယ်ခက်ခဲဘာမှမရှိပါဘူး next အားလုံးပြီးရင် finish ဆိုတဲ့ခလုတ်ကလေးနှိပ်လိုက်ရင်ရပါပြီဒီလောက်ပါပဲအဲ့တော့ Vray 6ဆိုတဲ့ကျွန်တော်တို့ရဲ့ software လေးကိုကျွန်တော်တို့က double click လေးနှိပ်ပြီးတော့ installation သွင်းမယ်အဲ့ဒီမှာကျွန်တော်တို့ welcome page လေးတစ်ခုပေါ်လာလိမ့်မယ်ခဏလေးစောင့်ပေးပါအခုလိုမျိုး welcome page လေးပေါ်လာတဲ့အခါမှာကျွန်တော်တို့က I agree ဆိုတာကိုနှိပ်ချပေးရတယ်အဲ့တော့ Vray version 60 SketchUp 2019ကနေပြီးတော့ SketchUp 2022ထိကျွန်တော်တို့ကအသုံးပြုလို့ရပါတယ်ကျွန်တော်စက်ထဲမှာ SketchUp 2021က SketchUp 2022က2မျိုးရှိပါတယ်ကျွန်တော်ကတော့2မျိုးရှိပေမဲ့ SketchUp 2022တခုထဲမှာပဲကျွန်တော်က install လုပ်ပါတယ်ဘာဖြစ်လို့လဲဆိုတော့ရှိဒီမှာ SketchUp ဒီထဲမှာအကုန်လုံးကို installation လိုက်ပြီးတွင်းတဲ့အခါမှာမလိုအပ်ဘဲနဲ့စက်တွေလေးလံသွားမှာဆိုလိုပါအဲ့တော့ SketchUp 2022မှာကျွန်တော်က selection ပေးထားပြီးတော့ install ဆိုတဲ့ခလုတ်ကလေးကိုနှိပ်ပါတယ်အဲ့ဒီမှာသူကစပြီးတော့ installation လေးလုပ်ပါတယ်ဆိုတော့ဒါလေးကိုပြည့်သွားအောင်ခဏစောင့်ပေးရမယ်ပေါ့နော်ကျွန်တော် software file လေးကိုလည်း page မှာတင်ထားပေးဘူးတာလေးရှိပါတယ်တကယ်လို့ software file လေးကိုရှာလို့မတွေ့ခဲ့လို့ရှိရင်လည်း page က messenger ကနေပြီးတော့ကျွန်တော်ကိုလာပြီးမေးလို့ရပါတယ်ကျွန်တော် page messenger ကနေပြီးတော့ software link လေးတွေကျွန်တော်တင်ထားပေးပါမယ်ပို့ပေးပါမယ်အဲ့တော့ခုနတုန်းကလိုမျိုးဘာတန်းလေးပြည့်သွားတဲ့အခါမှာခဏလေးစောင့်ရပါတယ်စောင့်ပြီးသွားပြီဆိုတာနဲ့ Vray is ready ဆိုပြီးတော့ဖြစ်လာပါတယ်အဲ့ဒီမှာ help us improve ဘာညာဆိုပြီးတော့သူကလာပြီးပြတယ်ပေါ့နော်မလိုပါဘူးအမှန်ချစ်ကလေးဖြုတ်ထားပြီးလဲရတယ်မဖြုတ်ဘဲနဲ့ဒုကိုမူလအတိုင်းပဲအမှန်ချစ်ကလေးချက်ထားပေးလဲရပါတယ်ပြီးသွားရင်အောက်ဆုံးမှာရှိတဲ့ done ဆိုတဲ့ခလုတ်ကိုနှိပ်လိုက်ရင်တော့ကျွန်တော်တို့စက်ထဲကို Vray software ဝင်သွားပါပြီလွယ်လေးနော်ကဲဆက်ပြီးတော့လုပ်ရအောင် Vray software သွင်းသွားပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့က license ထည့်ဖို့လိုပါတယ်အဲ့ဒီတော့ကြောင့်မလို့ active ဆိုတဲ့ folder လေးတွေကိုသွားပြီးတော့မှကျွန်တော်တို့က license file လေးကိုထည့်ပါမယ် license file ကနှစ်ခုရှိပါတယ် cgauth.dll ဆိုတာနဲ့ Vray brdf ဆိုတဲ့ file လေးဆက်သွားပုံစံလေးပါတဲ့ file လေးနှစ်ခုရှိပါတယ်အဲ့တော့ readme ဆိုတာလေးကိုအရင်ဆုံးဖွင့်လိုက်တဲ့အခါမှာပထမအတစ်ချက် installation လုပ်ပါဒုတိယနှစ်ချက်က copy cgauthဒီမှာရှိနေတဲ့ cgauth ဆိုတဲ့ file လေးကိုသူက copy ဘယ်ကိုလုပ်သွားပေးရမလဲဆိုတော့ကျွန်တော်တို့အောက်ဘက်မှာရှိတဲ့လမ်းကြောင်းပေါ့နော်အပေါ်ဘက်မှာရှိတဲ့လမ်းကြောင်းက Vray for Rhino ဖြစ်ပြီးတော့အောက်မှာရှိတဲ့လမ်းကြောင်းကတော့ Vray for SketchUp ဖြစ်ပါတယ်အဲ့တော့ C တဲက program file တွေက chain group ထဲက Vray တွေက Vray for SketchUp ထဲကနေမှ extension တွေကနေမှ bin ထဲမှာကျွန်တော်တို့ကသွားပြီးထည့်ရမှာဖြစ်တဲ့အတွက်ကြောင့်ဒီ file လမ်းကြောင်းကို right click ခေါက် copy ကူးပြီးတော့ကိုယ့်ရဲ့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ရဲ့ဒီ program C ထဲမှာဒီလမ်းကြောင်းလေးကို paste သွားပြီးတော့ခြာထားပေးလိုက်တယ်ပြီးရင် enter လေးခောက်လိုက်လို့ရှိရင်ကျွန်တော်တို့ခုနတုန်းက bin ဆိုတဲ့လမ်းကြောင်းလေးတွေကိုရောက်သွားမယ်ဆိုတော့ကျွန်တော်က cgauth လေးကို copy လေးကူးပြီးတော့ခုနတုန်းက bin ဆိုတဲ့လမ်းကြောင်းလေးထဲမှာကျွန်တော် paste သွားပြီးတော့ခြာပါတယ် paste ခြာတဲ့အခါမှာရှိပြီးသားလို့ပြောပါမယ်အဲ့ဒါအရေးကြီးပါတယ်တချို့ကဘာကြောင့်လဲမသိဘူးရှိပြီးသားကိုskip ဆိုပြီးတော့လုပ်လိုက်တယ်သူတို့စိတ်ထဲမှာကတော့ရှိထားပြီးသားမလို့ပေါ့ skip တော့လုပ်ချပလိုက်တယ်ပေါ့နော်ဆိုတဲ့အခါကျတော့ skip မလုပ်ရပါဘူးကျွန်တော်တို့ replace ကိုပဲလုပ်ပေးရပါမယ်ပြီးသွားပြီဆိုရင် continue ကိုနှိပ်ပေးပါနောက်ပြီးကြရင် Vray brdf ဆိုတာကိုကျွန်တော်တို့က copy လေးထပ်ပြီးတော့ကူးပါတယ်အဲ့ဒီ Vray brdf ကိုဘယ်ထဲမှာထည့်ရမှာလဲဆိုတော့အဲ့ဒီခုနတုန်းကရှိနေတဲ့ bin ဆိုတဲ့လမ်းကြောင်းတဲကplugin ဆိုတဲ့ folder လေးရှိတယ်အဲ့ဒီ folder ထဲမှာသွားပြီးတော့ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ bin ဆိုတဲ့ထဲက plugin ဆိုတဲ့ folder လေးတွေကိုသွားပြီးတော့ဝင်ပါတယ်ကျွန်တော်တို့ copy ကူးထားတဲ့
ကျွန်တော်တို့ရဲ့ Vray BRDF ဆိုတဲ့เนาะဟို license file လေးကိုတွားထည့်တယ်အဲ့ဒီမှာလည်းပဲကျွန်တော်တို့က replace ဆိုတာကိုသုံးပေးရပါတယ် contain new ဆက်ပြီးတော့နှိပ်ပေးရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Vray software လေးသွင်းလို့ပြီးပြီ license လေးသွင်းလို့ပြီးပါပြီအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီမှာSketchUp 2022 software ကိုဖွင့်မယ်ပြီးသွားလို့ရှိရင် render ခလုတ်ကလေးကိုစပြီးနှိပ်ကြည့်လို့ error ဘာညာမတက်ဘူးဆိုလို့ရှိရင်တော့ဒါက license ဝင်သွားပြီ rendering လုပ်လို့ရပြီဆိုတဲ့သဘောဖြစ်ပါတယ်အဲ့တော့ SketchUp လေးပွင့်လာပါတယ်ကျွန်တော်ကတော့ဒီမှာ inches နဲ့ပဲကျွန်တော်က symbol အနေနဲ့ပဲကျွန်တော်ဖွင့်လိုက်မယ်ခဏလေးစောင့်ကြည့်ရအောင်အဲ့တော့ကျွန်တော်တို့ SketchUp လေးပွင့်လာတဲ့အခါကျတော့ကျွန်တော်တို့ဒီမှာ Vray toolbar လေးရောက်နေပြီပေါ့နော်အဲ့တော့ကျွန်တော်ကတော့ငကိုတွေကကျွန်တော်ဆက်မှာ rendering လုပ်တာဆိုတော့ကျွန်တော်က Vray toolbar တွေကကျွန်တော်ရဲ့ဘဲဘက်ချမ်းလေးထဲမှာနေရာချထားပြီးသားပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော် asset editor လေးကိုနှိပ်လိုက်တဲ့အခါမှာ asset editor လေးပွင့်လာမယ်အဲ့ဒီထဲမှာကျွန်တော်တို့တွေrendering ခလုတ်ကလေးပေါ့နော် render with Vray ဆိုတဲ့ခလုတ်ကိုနှိပ်ချကြည့်လိုက်လို့ rendering လေးတက်လာတယ် license ဘာညာတွေလည်းမတောင်းဘူးဆိုလို့ရှိရင်တော့ဒါက Vray 6ကို installation လုပ်ခြင်းပြီးဆုံးသွားပြီဖြစ်ပါတယ်ဆိုတော့ဒီ video file လေးကတော့ဘာမှတော့မရှိပါဘူးအဓိကတော့ကျွန်တော်ကိုလာပြီးဆက်သွယ်ကြတဲ့အထဲမှာဟို Vray software ဘယ်လိုတွင်းလဲပေါ့နော် license ကဘယ်နေရာမှာထည့်ရလဲပေါ့နော် license ထည့်တယ် license မဝင်ဘူးဆိုတဲ့ကိစ္စလေးတွေကိုမကြမေးကြတာဆိုတော့ကျွန်တော်လည်းတယောက်ချင်းစီကိုပြန်ပြီးဖြေပေးဖို့အတွက်အဆင်မပြေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလို page လေးမှာ ဒီလို channel လေးမှာ video file လေးတင်ရတာဖြစ်ပါတယ်အဲ့တော့ဒီလောက်ပါပဲကျွန်တော်ရဲ့ video file လေးကတော့အားလုံးပဲကြမ်းမှရွှင်နေကြပါစေ